အလာမင်္ဂလာပါရှင်ဒီနေ့ကတော့ဒီ TV ဆူရွာနာမရှိတဲ့နောက်ထပ်ပံခွန်ကြီးပေါ့နော်အလေလာလာဖြစ်ပါတယ်အဲဒီနေ့ကတော့ပေါ့နော်အဲဖော်ယူကြောင်းမှလည်းဘူးမှမရှိဘူးပေါ့နော်ဆိုတော့ရေကြီးတော့လည်းပါတာပေါ့နော်ရေကြီးရောရေပြန်ကြတာမကြဘူးဆိုတော့ဒီဘက်ချမ်းမှာတော့အဲပြည်လာရှင်နေဖုန်ကြီးကြီးတော့မတွေ့ရဘူးပေါ့နော်ဆိုတော့ဂူခဲကိုအဲကျွန်တော်တို့တူလေသွားရအောင်ဒီကူကတော့ဒီရှေးဟောင်းတမိုင်းဝင်းကူတခုပဲဖြစ်တယ်ပေါ့နော်ပြန်မရောဖြစ်တာတော့ကြာဒီနေ့အလဲလာတာတော့ဂူမှာဂူထဲမှာလည်းဘူးမှမရှိဘူးပေါ့နော်ဆိုတော့ပုံမှန်ဆိုလို့ရှိရင်ဒီနောက်ထပ်ပံမှာဆိုလို့ရှိရင်ဂူရှိတယ်ပြီးတော့တောင်လည်းတက်လို့ရတယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်အဲ့လိုဖျားပွဲတွေပြီးတော့ဒီပချံပေါ့နော်ရက်ကြီးခါကြီးတွေဆိုလို့ရှိရင်ဒီမှာအရန်စီတယ်ပေါ့နော်ဒီအနီးအနားကအဲရွာသူရွာသားတွေကဒီမှာလာပြီးတော့မှဖျားပူးကြတယ်ပြီးတော့တောင်လာတက်ကြတာတွေရှိတယ်ပေါ့နော်ပြီးတော့ဒီမှာဖျားပွဲတွေလည်းပဲခဏခဏရှိတယ်ပေါ့နော်ဆိုတော့အခုကတော့ရေကြီးတဲ့ကာလလည်းဖြစ်တယ်ပြီးလို့ရှင်လည်းပဲဒီပွဲတော်တွေမဟုတ်တာလည်းပါတာပေါ့နော်ဆိုတော့လူမရှိဘူးပေါ့နော်
con la va la sensación de vaya la pone tu yeso que ven mi mi tan le si ve ga tu mia ye tha ni yo la va tu ye pa si cue tu de ya ya me ni Hey, hey, ga ja me li.